တခါတလေမှမိတ်ဆွေတို့သူများနဲ့ရှင်းပြီးတော့ကိုနောက်ကျနေပြီလို့ခံစားဘူးလား Facebook ကိုဖွင့်လိုက်တယ်ငယ်ရွယ်နဲ့အောင်မြင်နေတဲ့သူတွေကိုတွေ့ရတယ်သူတို့နဲ့ကိုရှင်းပြီးတော့ငါအတော်နောက်ကျနေပါလားဆိုတဲ့အတွေးမျိုးတွေခံစားဘူးလားဟုတ်ပါတယ်ကျွန်တော်လည်းခံစားဘူးပါတယ်ဒါပေမဲ့အဲ့လိုမခံစားရဖို့အတွက်အဖြေတစ်ခုကိုကျွန်တော်ရှာတွေ့ခဲ့တယ်အဲ့ဒါကဘာလဲဆိုရင်သူများနဲ့လိုက်ရှင်နေမဲ့အစားကိုအုံနောက်ကိုဝမ်းစာဖြည့်ပေးတာပါပဲအဲ့ဒါကဘယ်လိုလဲဆိုရင် lifelong learning ဒီတသက်စာသင်ယူနည်းဆိုတဲ့နည်းစနစ်နဲ့တွားရင်အဆင်ပြေတယ်ပေါ့နော်တရက်ကိုစာတစ်မျက်နှာဖြစ်ဖြစ်ဖတ်ပြီးတော့နေ့စဉ်မပြတ်သွားတာကိုခေါ်တာပါအဲ့ဒီနီလန်းကဘယ်သူနဲ့မှရှင်ပြိုင်နေတာမဟုတ်ပါဘူးကိုပဲပြန်ပြီးတော့ရှင်ပြိုင်တာပါဘယ်လိုလဲဆိုရင်ကျွန်တော်တို့ဘဝမှာအကြီးမားဆုံးပြိုင်ဘက်အနေနဲ့ထားတဲ့ဆုံးလူကကိုပါပဲမနေ့ကကိုနဲ့ပြန်ရှင်ပြိုင်ရမှာပါဘယ်လိုမျိုးလဲဆိုရင်မနေ့ကကိုဘလောက်လေးလာခဲ့တယ်ဒီနေ့အဲ့ထပ်ပို့ပြီးတော့ဘလို့ပို့လေးလာမလဲဆိုတဲ့ရှင်ပြိုင်နည်းမျိုးပါအဲ့တော့ကိုဘယ်သူနဲ့မှရှင်ပြိုင်နေစရာမလိုပါဘူးကိုရဲ့အကြီးမားဆုံးသောပြိုင်ဘက်ကမနေ့ကကိုပဲဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ဒီနေ့ဘယ်စာအုပ်ကိုဘယ်နှမျက်နှာဖတ်ခဲ့တယ်ဆိုတာကိုကွန်မန့်မှာဆွေးနွေးပေးခဲ့ကြပါအောင်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်